ကျွန်တော်တို့ရဲ့ယူနစ်ချော်ရှိုးစီစဉ်နိုင်နေပြီးတော့ကျေးဇူးပါတယ်။ကျွန်တော်တို့ရဲ့ယူနစ်ချော်ရှိုးလေးကိုဆမ်မစ္စကိုပြောင်းပြောင်းနေပြီးတော့ရကူဒီဇိုင်းနဲ့ဖြစ်ပါတယ်ခင်ဗျာ။ အမေမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ကျွန်တော်တို့ရဲ့ယူနစ်ချော်ရှိုးစီစဉ်နေပြီးတော့အမကျေးဇူးပါတယ်ဟုတ်ကဲ့ရှင်ကျေးဇူးပါရှင်ဟုတ်ကဲ့ခင်ဗျာဒါပထမဆုံးအနေနဲ့ဘယ်တော့ဒါအမရဲ့ပိုင်ဖို့စလေးကိုဒါကျွန်တော်ကြည့်နေရဲ့ပြည်သက်လူခံရှယ်ယူအောင်ဟုတ်ကဲ့ရှင်ကျွန်မနာမည်ကတော့မဆူဆူမြင့်ပါအခုဖရီမော့ပေးရမှာနေပါတယ်ရှင်ဟုတ်ကဲ့အမကဘယ်တော့ဒီအမေရိ
엄마 배우 또 무원장을 놓고래서 엄마 고민을 하세요. 그렇게 막 놓고해 봐래. 어, 다 고민을 세요. 뭐 보노 다 남매리냐 보노 다 비루신 다 엄마 배 포지션 막 보노 다 사비어 놓고해래 보노. 아, 오케이. 엄마 고민을 하세요. 그렇게 막 엄마가 shipping and receiving 이야 막 놓고해 봐래. 놓고해 포지션으로 엄마 데이터 엔트리 뜨야래 하봐. 엄마 예, 디 PC에 트레드시야 넘어고 뜨야래. 비어 디 ship업 놓고해야래 보노. 오케이 괜찮다. 아구 번호 비로 신이 다 우선 오지니에 다 프리트디야 번호 다 아마 컴퍼니마 다 트랜션 솔루션 다 블루냐 섞되 나이면 뭐. 오케이. 아그레시 말하는이야로 ASUS 컴퓨터 컴퍼니마 봐. 되게로 ASUS 컴퓨터 컴퍼니마 알로로친네 솔루션노 디 ASUS.com 웹사이트마 디 투의 포지션 니야리고 넘버디네 시바레. 고로진네 니야리고 디 샤비로 เอชามาเปียวเลยอ่ะไปโอเคครับเอาจุติมาเลยอ่ะพี่รู้ป่ะเนาะดาอาม่าป่ะเนาะดิบาเมสคอมมูนิตี้เซ็นเตอร์มาป่ะเนาะดาอาม่าอ่ะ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 อ่
င်သူတို့အခု BYI ကနေပြီးတော့ One Myanmar Community ကိုဖြစ်လာတဲ့အချိန်မှာတော့အမကိုဒီ2016ကနေစပြီးတော့အမကိုသူတို့ဒီ One Myanmar Community ရဲ့ Add and Car 6နေရာမှာအမကူပြစ်ခဲ့ပါတယ်ဟုတ်ကဲ့ခင်ဗျာပြီးတော့ဝန်တာဒါအမကဒီအကပိုင်းမှာလဲပေါ့နော်ဒါအမဝန်တာဘာရဲ့ကရလို့သိရရဲ့ပေါ့နော်ဒါပြဲအဲ့အကြောင်းလေးလက်ရှိမှာပြီပေါ့အာအမအကဝါဒနာပါတာတော့ငငယ်တည်းရပေါ့နော်ငါးတန်းလောက်တည်းကအမအကြောင်းကပွဲမှာကပြစ်ပါတယ်ဒီငါးတန်းပြီးတော့နောက်ပိုင်းမှာတော့အမဒီဗမာပြည်မှာမကပြစ်ခဲ့တော့ဘူးပေါ့နော်ဒီအမေရိကရောက်တဲ့အချိန်မှာအမသမီးလေးကိုဒီအမေရိကမှာမွေးပြစ်ခဲ့တယ်သူ့ကိုဒီဗမာရင်ဒီဗမာကချားရေဗမာရဲ့ပုံစံတွေကိုတင်ပေးခြင်းတဲ့အတွက်မှသူအကတင်နာတို့ဒီဝစ်စုံတွေဟိုရှင်းပြတာတို့သူ့ကိုလုပ်ပေးခဲ့တယ်နောက်ပိုင်းမှာတော့သူ့ကိုပေးကရင်နဲ့အမလည်းကပြစ်သွားခဲ့တယ်ပေါ့နော်ဒီဘေးတွေမှာရှိတဲ့ဘုန်းကြီးကျောင်းပွဲတို့ဒီဝမ်မြန်မာကွန်မြူနတီရအင်တာနက်ရှင်နယ်ပွဲတို့မှာတခြားသူတွေနဲ့လည်းကပြစ်တယ်ကိုရိုင်းနဲ့ကပြစ်ခဲ့တယ်ကိုလည်းကူပြစ်ခဲ့ပါတယ်ဟုတ်ကဲ့ဗျာတောင်နော်စီတထနာမီမြင်းဝင်သေးသေးပေါင်းချင်းဝဲမရှိရမီဟ
မမှာပေါ့နော်ဒါအကဖွဲလည်းရှိလို့ကျွန်တော်သိရတယ်ပေါ့နော်ဆိုတော့ဒါအဲ့အကဖွဲမှာဒါမေမဝင်မရောက်ပါလေပေါ့နော်ပြီးလို့ရှိရင်အကဖွဲလေးကိုပေါ့နော်ပဲရှင်လုံးကစပြီးတော့လွတ်ဖြစ်ခဲ့လဲဆိုတော့ပြောတော့ပြီပေါ့ဟုတ်ကဲ့ရှင်ကျွန်တော်တို့အကဖွဲနာမည်လေးကတော့ယမင်းအောင်စင်းလို့ခေါ်ပါတယ်ဒီယမင်းအောင်စင်းမှာတော့မမအဖြစ်ကတော့5ယောက်ရှိရပေါ့နော်ကျွန်တော်မဆူဆူမြင့်ရမလလာဝင်မမီမီခိုင်မမိုးရှန်နဲ့မမီဖီလို့ဖြစ်ပါတယ်ပေါ့နော်ဒီအကောက်ဖွဲ့လေးကိုနာမည်ပေးဖြစ်ခဲ့တာကတော့ဒီ9ယောက်လုံးဆိုမှာပေါ့နော်2016လောက်မှာပေးဖြစ်ခဲ့တယ်ပေါ့နော် International Board တစ်ခုမှာဒီ group နာမည်လေးကိုတောင်းတော့အမအနေနဲ့စဉ်းစားရစဉ်းစားလို့မရဒီအားလုံးအတွက်ကိုဘယ်လိုနာမည်လေးပေးတယ်လဲဆိုစဉ်းစားလို့မရတော့အမတငယ်ချင်းကိုလှမ်းပြီးမေးတယ်ဒီအမဒီမှာစနေစနေနေ့ရက်ဆိုင်ဆရာဘောနော်ဒေါက်တာမိုးလီကွင်းကမအောင်ပြည့်ပေးပါတယ်ခွဲခင်ဗျာပြုရှင်ဒါအမောက်မှာပေါ့နော်ဒါမင်မာဝင်9ယောက်ရှိရယ်ဆိုတော့အဲ့မင်မာ9ယောက်ထဲမှာအမကဒီဘယ်ပိုင်းကဏ္ဍနေပြီးရောပေါင်းဖြစ်ခဲ့လဲဟုတ်အမကဘယ်ပိုင်းကဏ္ဍပေါင်းဝင်ဖြစ်ခဲ့လဲဆိုတော့အမတို့ဒီမှာတော့ဒီလိုဒီ9ယောက်ခွဲကတော့အပိုင်းကဏ္ဍရတော့မရှိပါဘူးအားလုံးကတူတူပဲလုပ်ကြရယ်ပေါ့နော်ဒီလိုအားလုံးစုပြီးတော့တချင်းနေရှာတယ်ဒီကောက်ကွက်တေရှာတယ်ကြည့်နေရကြရပေါ့နော်အားလုံးကတူတူပါပဲအဲများသောအားဖြင့်တော့ပွဲရှာကြတာတော့အမပွဲတွေကိုစီစဉ်ပေးပေးခဲ့တယ်ပေါ့နော်ဟုတ်ကဲ့ခင်ဗျာပြီးတော့ဒီအမတို့ဒီအကဖွဲ့ရပါတော့ဒါဘေရီယာမှာကကြရပါတော့ဆိုတော့ဒါဘေရီယာအပြင်ပေါ့နော်ဒါတခြား state တွေမှာတော့တော်ရောက်ကပြဖွဲ့ပြီးပေးရရောရှိလားတခြား state တွေတော့တော်ရောက်ပြပြီးဘူးတော့ကဲဘူးတော့မရှိဘူးပေါ့နော်ဒီအမတို့ဒီဘေရီယာမှာပဲဒီပုံကြောင်ပွဲတွေတခြားရန်ကုန်ပြည်ပွဲတွေတခြားဟိုလုတ်တဲ့ပွဲမျိုးတွေပေါ့နော်လုတ်တဲ့ပွဲမျိုးတွေမှာကပ်ပြီးခဲ့တယ်ဒီဝမ်မြန်မာ community ကလုတ်ခဲ့တဲ့ international ပွဲတွေမှာကပ်ပြီးခဲ့တယ်တကြံပွဲတွေပေါ့နော်ကပ်ပြီးခဲ့တယ်နောက်မနစ်ကတော့2019ပေါ့နော်ဒီဆိုတော့စုတူနဲ့မုံမေရောက်လာတော့အမတို့ဒီ9ယောက်ရမင်းအောင်စဲအပွဲကသူတို့နဲ့အတူကပ်ပြီးခဲ့တယ်ပြောပါတော့ဒါအမအနေပေါ့နော်ဒါကျွန်တော်ဒီ unit တို့ချော်လေးကိုကြည့်နေရတဲ့ပရိသတ်တွေပေါ့နော်ဒါအမအနေနဲ့ advice များပါများပေးချင်တယ်ပေါ့အမပါကျင်ပြန်ပေးချင်တယ်ဆိုတော့ဒီလိုမျိုးအမကတော့ပမာအကဝါဒနာပါတဲ့အတွက်ပမာလူကတော့ဝယ်ကျင်ပြန်ပေးချင်တယ်ပေါ့နော်ဒီပမာလူကတဲ့လေးကလေးတွေဝါဒနာပါတယ်ဆိုလို့ရှိရင်တော့ဟိုအမရုံးနဲ့ဆက်တယ်ပြီးတော့ဘာပွဲပဲဖြစ်ဖြစ်မင်းပြန်ပြီးတော့ဝင်ကပေးလို့ရပါတယ်ဒီတော့ဒီအခုဘဲနေမှာရှိရဲ့ကလေးတွေပေါ့နော်ဆိုတော့ဒီဗမာအကလေးတွေကိုမကစီချင်တယ်ပေါ့နော်ဟိုဒီလိုပွဲလေးတွေပါလေးတွေဆိုရင်အဲ့ဒါမျိုးဆိုရင်ဒီဗမာအကကိုကပြကွင်ရတာပေါ့နော်အခုလိုပေါ့နော်ဒါကျွန်တော်တို့ရဲ့ unit tour season လေးကိုပေါ့နော်ဒါအချိန်ပေးပြီးရောပါဝင်ပေးရတဲ့အတွက်အမကို tweet ကြည့်တင်ပါခင်ဗျာဟုတ်ကဲ့ကျွန်မလည်းကျေးဇူးတင်ပါတယ်အခုလိုလာရောက်မင်းနဲ့ unit tour show က director နဲ့ချောင်းနဲ့ဒီမလေး hostထနိုင်ကိုလည်းကျေးဇူးတင်ပါတယ်။ဒီပါဝင်ခဲ့ရတာကိုလည်းအများကြီးကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ခင်ဗျာကျွန်တော်ပြန်လည်ဆုံးတွေ့ကြပါသေးတယ်။ဟုတ်ကဲ့ပါရှင်ကျွန်တော်တို့လည်းပြန်လည်ဆုံးတွေ့ကြပါသေးတယ်။Thank you.
ကျွန်တော်တို့ရဲ့ unit 6 season 4ကိုကြားရစို့ရှင် like and share လေးလုပ်ပေးကြပါခင်ဗျာပြီးရင် comment လေးရေးဖို့မင်းနော် see you again